မင်္ဂလာပါရှင်စက်တင်ဘာလ16ရက်နေ့မြစီမာနျူးစာဝါမြစီမာသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျမကတော့ရွှေနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့တရားမဝင်မှုရစေတင်ပို့ထုတ်လုပ်တဲ့နိုင်ငံတွေစီးရင်နဲ့မြန်မာကိုအမေရိကန်ထည့်သွင်းလိုက်တဲ့သတင်းမြန်မာအရေးကိစ္စအာဆီယံရဲ့နီးလန်းအတိုင်းသာဖြည့်ရှင်းတင်တယ်လို့ထိုင်းနိုင်ငံကြီးဝန်ကြီးတဲ့ပြောတဲ့သတင်းဥကြုံမိုးထုံးမြန်မာတပ်အမတ်အဖြစ်ဆက်လက်ပါဝင်နိုင်ရင်ကုလသမဂ္ဂရုံးရှင်မှာမြန်မာနိုင်ငံသားတွေလှုပ်ရှားမှုပြုလုပ်ကြတဲ့သတင်းနဲ့ယူကရိန်းအတွက်အရေးပါလာနိုင်တဲ့တောင်ကိုရီးယားလက်နက်စက်ရုံတွေအကြောင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်တရားမဝင်မှုရစေတင်ပို့ထုတ်လုပ်တဲ့နိုင်ငံတွေစီးရင်တဲ့မြန်မာကိုအမေရိကန်ထည့်သွင်းလိုက်တဲ့တဲ့ရင်ကိုအရင်ဆုံးတင်ဆက်ပေးပါမယ်။အမေရိကန်သမ္မတအင်ဖြူကစက်တင်ဘာ15ရက်နေ့မှာထုတ်ပြန်တဲ့တရားမဝင်မှုရစေတင်ပို့ထုတ်လုပ်တဲ့နိုင်ငံတွေနဲ့ပတ်သက်တဲ့သမ္မတရဲ့ဆုံးဖြတ်ချက်စာလွှာထဲမှာမြန်မာနိုင်ငံကိုထည့်သွင်းလိုက်တာဖြစ်ပါတယ်။ဒီတဲ့ရင်ပြည်ဆောင်ကတော့မြစီမိုင်ဝိုင်းတော်သားကိုရဲရင်ကပြပို့တင်ဆက်ထားပါရရှင်။အမေရိကန်သမ္မတအင်ဖြူတော်ကစက်တင်ဘာလ15ရက်နေ့မှာထုတ်ပြန်ခဲ့တဲ့တရားမဝင်မိုးရစေတင်ပို့ထုတ်လုပ်တဲ့နိုင်ငံတွေနဲ့ပတ်သက်တဲ့တမဒရဲ့ဆုံးဖြတ်ချက်စာလွှာထဲမှာမြန်မာနိုင်ငံကိုထည့်သွင်းလိုက်ပါတယ်။မြန်မာ၊တရုတ်၊အိန္ဒိယ၊လာအိုနဲ့အာဖဂန်နစ္စတန်အပါအဝင်နိုင်ငံပေါင်း23နိုင်ငံကို2024ခုနှစ်ဘန်နာရီနှစ်အတွက်တရားမဝင်မိုးရစေအဓိကထုတ်လုပ်မှုဒါမှမဟုတ်တင်ပို့မှုအဓိကလှုပ်ဆောင်နေတဲ့နိုင်ငံစီးရင်မှာထည့်သွင်းလိုက်ကြောင်းနိုင်ငံခြားရေးဝန်ကြီးဌာနပြန်တမ်းပေးပို့လိုက်တာဖြစ်ပါတယ်။ဒီနိုင်ငံတွေဟာပထဝီအနေအထားအရဖြစ်စေဈေးကွက်ဆိုင်ရာနဲ့စီးပွားရေးအရာဖြစ်စေတရားမဝင်မူရည်စီးပွားတွေကိုထုတ်လုပ်တာဒါမှမဟုတ်တင်ပို့မှုရှိနေတာတွေ့ရပြီးတချို့နိုင်ငံတွေမှာဆိုအစိုးရကိုယ်တိုင်ကမူရည်စေထုတ်လုပ်ရောင်းဝယ်မှုအတွက်တင်းကျပ်တဲ့ဥပဒေတွေချမှတ်ဆောင်ရွက်ထိန်းချုပ်နေတဲ့ဂျာကပဲလှုပ်ဆောင်နေကြတာဖြစ်ကြောင်းဖော်ပြထားပါတယ်မြန်မာနဲ့အတူဒီစည်းရင်းမှာထည့်သွင်းခံရတဲ့နိုင်ငံတွေကတော့အာဖဂန်နစ္စတန်ဘာဟာမာဘီလီးစ်ဘိုလီးဗီးယားတရုတ်ကိုလံဘီယာအီကွေဒေါ်ကော်တီမာလာအိန္ဒိယလာအိုပါကစ္စတန်အပါအဝင်နိုင်ငံပေါင်း23နိုင်ငံကိုထည့်သွင်းထားတာဖြစ်ပါတယ်။အခုလိုမူရည်စေဝါထုတ်လုပ်တဲ့နိုင်ငံတွေစီးရင်မှာအမေရိကန်ပြည်ထောင်စုကိုကြီးကြီးမားမားရိုက်ခတ်မှုရှိနေတယ်။တရားမဝင်မူရည်စေဝါထုတ်လုပ်ရမှာသုံးတဲ့ဓာတ်ရုပ်ပစ္စည်းတင်ပို့ထုတ်လုပ်တဲ့နိုင်ငံတွေကိုပါထည့်သွင်းခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံဟာဒီလိုထုတ်လုပ်တင်ပို့နေတဲ့နိုင်ငံတွေထဲမှာအဓိကနိုင်ငံတစ်ခုဖြစ်နေပြီးတရုတ်နဲ့အခြားဒီလိုဓာတ်ရုပ်ပစ္စည်းထုတ်လုပ်တင်ပို့တဲ့နိုင်ငံတွေအနေနဲ့သူတို့ရဲ့ဓာတ်ရုပ်ပစ္စည်းတွေနဲ့ပတ်သက်ပြီးတင်းကျပ်တဲ့ထိန်းချုပ်မှုတွေလှုပ်ဆောင်မှုလဲအမေရိကန်ကပြင်းပြင်းထန်ထန်တိုက်တွန်းကြောင်းဖော်ပြထားပါတယ်။2022ခုနှစ်မှာမိုးရေဆေးလွန်ပြီးတည်ဆုံရသူတွေတဟုန်ထိုးများလာပြီးတည်ဆုံသူက3,900ကျော်ရှိနေကြောင်း CDC ရောဂါကာကွယ်ရေးနဲ့ထိန်းချုပ်ရေးဌာနကထုတ်ပြန်ထားတာပါ။မြန်မာနိုင်ငံအတွင်းမှာရှိတဲ့စီးပွားရေးအချက်အချာကြားတဲ့မြို့နယ်ပေါင်း110ထဲမှ93မြို့နယ်နဲ့အထက်မှာစိတ်ကြွယူသူဆေးပြား WY အပါအဝင်မိုးရေဆေးဝါးတွေကိုအလွယ်တကူဝယ်ယူနိုင်တာတွေ့ရတယ်လို့ ISP မြန်မာကကောက်ယူထုတ်ပြန်တဲ့စစ်တမ်းအချက်အလက်မှာဖော်ပြထားပါတယ်။အဲ့ဒီမြို့နယ်တွေထဲမှာရှမ်းပြည်ကျိုင်းတုံမြို့နယ်မှာဆိုရင်မိုးရေဆေးဝါးရနိုင်တဲ့နေရာ250ဝန်းကျင်အထိရှိပြီးရှမ်းပြည်မူဆယ်ရန်ကုန်တိုင်းအင်းစိန်နဲ့ဒလားမြို့နယ်တွေမှာတော့မိုးရေဆေးဝါးရနိုင်တဲ့နေရာ100ဝန်းကျင်အထိရှိနေတာတွေ့ရတယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက် WY အပါအဝင်မိုးရေဆေးဝါးဈေးတွေတိတိတသာကြာဆင်းသွားခဲ့ပြီးရခိုင်မှာဆိုရင်အာနာမသိန်းခင်ကတပြားကို2000ဝန်းကျင်လောက်ပေးခဲ့ရတဲ့ WY ဈေးဟာလက်ရှိမှာ400-500ကျပ်ဝန်းကျင်သာရှိတော့တယ်လို့ဆိုကြပါတယ်။ရခိုင်ဟာနေဆက်ဖြတ်ကျော်မိုးရေဆေးဝါးရောင်းဝယ်ကုန်ကူးသူတွေရဲ့အဓိကကြရလမ်းကြောင်းတစ်ခုဖြစ်ပေမဲ့ဖန်ဆီးရမိတဲ့ဖြစ်စဉ်တွေကတော့မရှိသလောက်နည်းပါးတယ်လို့ထောက်ပြကြပါတယ်။ဒါပြင်မြန်မာနိုင်ငံအတွင်းဘိန်းဆိုင်ပြိုးမှုဟာလည်းစစ်ကောင်စီအာနာသိမ်းပြီးနောက် 33 ရာခိုင်နှုန်းအထိတိုးလာခဲ့တယ်လို့ကုလသမဂ္ဂမိုးရေဆေးဝါးနဲ့ရာဇဝတ်မှုတိုက်ဖျက်ရေးယုံ UNODC ရဲ့2023ခုနှစ်ထုတ်အစီရင်ခံစာမှာဖော်ပြထားပါတယ်။ Effectmin လို့ခေါ်တဲ့စိတ်ကြွယူသူဆေးပြား WY နဲ့ပုံဆောင်ကဲ Ice Store ကိုမြန်မာလာအို3နိုင်ငံဆက်ဖြစ်တဲ့ရွှေတြိဂံနယ်မြေမှာထုတ်လုပ်ကြပြီးအထူးသဖြင့်မြန်မာနိုင်ငံရှမ်းပြည်မှာထုတ်လုပ်ကြတယ်လို့ UNODC ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြပါတယ်။မြန်မာအရေးကိစ္စအာဆီယံရဲ့နီးလန်းအတိုင်းသာဖြည့်ရှင်းတင်တယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးတဲ့ပြောတဲ့သတင်းနဲ့ဆက်ပါမယ်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့အခြေအနေတွေဟာပြည်ရင်းရေးပြဿနာတွေသာဖြစ်ပြီးမြန်မာနိုင်ငံရဲ့တရားရေးဆိုင်ရာလမ်းကြောင်းတွေနဲ့အာဆီယံအဖွဲ့ရဲ့နီးလန်းတွေအတိုင်းသာဖြည့်ရှင်းတင်တယ်လို့ထိုင်းဒုတိယဝန်ကြီးချုပ်တယ်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့ပန်ပရီကစက်တင်ဘာ16ရက်နေ့မှာပြောကြားလိုက်ပါတယ်။ဒီသတင်းကိုလည်းကိုရဲရင်ကပဲတင်ဆက်ပေးထားပါရစေ။မြန်မ
မြန်မာနိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့အခြေအနေတွေဟာပြည်တွင်းရေးပြဿနာတွေသာဖြစ်ပြီးမြန်မာနိုင်ငံရဲ့တရားရေးဆိုင်ရာလမ်းကြောင်းတွေနဲ့အာဆီယံအဖွဲ့ရဲ့နီးလမ်းတွေအတိုင်းသာဖြည့်ရှင်းသင့်တယ်လို့ထိုင်းဒုတိယဝန်ကြီးချုပ်အသက်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့ဖထိုင်ထနုကွန်ကစက်တင်ဘာလ16ရက်နေ့မှာပြောကြားလိုက်ပါတယ်ဘုံသဘောတူညီချက်5ရက်နဲ့အညီအာဆီယံကိုဗဟိုပြုပြီးမြန်မာနိုင်ငံတွင်ဖြစ်ပေါ်နေတဲ့ပဋိပက္ခတွေနဲ့အကြမ်းဖက်မှုတွေအဆုံးသတ်ရေးဆက်လက်လှုပ်ဆောင်နေတာကြောင့်အာဆီယံရဲ့အခမ်းကဏ္ဍကိုမိမထားတဲ့ကြောင်းနဲ့ထိုင်းဆိုရဟာလည်းအဲ့ဒီမူဝါဒအတိုင်းလိုက်နာဆောင်ရွက်နေကြောင်းထိုင်းနိုင်ငံခြားရေးဝန်ကြီးကပြောပါတယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ပဋိပက္ခတွေဒီမိုကရေစီဖြစ်စဉ်နဲ့တက်ဆိုင်တဲ့ကိစ္စရပ်တွေအလုံးဟာပြည်တွင်းကိစ္စသာဖြစ်ပြီးမြန်မာတွေကသာဒီပြဿနာကိုဖြေရှင်းရမှာဖြစ်ပြီးထိုင်းနိုင်ငံအနေနဲ့လည်းမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအဆင်ပြေလာစေဖို့အာဆီယံနဲ့ဆွေးနွေးမှုမှာထိုင်းနိုင်ငံအနေနဲ့ကြောင်ဝင်စစ်ဆက်ပေးမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။မြန်မာအရေးအလို့သဘောဆွေးနွေးတာတွေရှိလာမလားဆိုတဲ့မေးခွန်းကိုတော့ဝန်ကြီးကလိုအပ်တဲ့အခါရှိလာနိုင်မှာဖြစ်ပေမဲ့အာဆီယံနဲ့အရင်တိုင်ပင်မယ်လို့ဆိုပါတယ်။ထိုင်းနိုင်ငံအနေနဲ့လက်ရှိမြန်မာစစ်အစိုးရနဲ့မိုးရင်စေဝါနဲ့တရားမဝင်နေဆက်ဖြတ်ကျော်မှုကင်းဆိုင်ရာပြဿနာတွေကိုဖြေရှင်းမှုအတွက်တရားဝင်နဲ့အလို့သဘောတွေးဆမှုတွေရှိတယ်လို့လည်းထိုင်းတွင်ကြီးချုပ်အသက်ပန်ပရီကဆိုပါတယ်။လက်ရှိမှာတော့ထိုင်းထိပ်ပိုင်းတာဝန်ရှိသူတွေနဲ့မြန်မာစစ်ကောင်စီတာဝန်ရှိသူတွေဟာတရားမဝင်ဝူရီမောက်ခိုတိုက်ဖြတ်ရေးနဲ့လူကုန်ကူးမှုတိုက်ဖြတ်ရေးကိစ္စရပ်တွေကိုတွဲဆုံဆွေးနွေးနေတယ်လို့ပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လတုန်းကထိုင်းနိုင်ငံခြားရေးဝန်ကြီးဟောင်းဒွန်ပရာမွန်ဝီနိုင်ဟာမြန်မာစစ်ကောင်စီနဲ့အလွတ်တန်းတွဲဆုံဆွေးနွေးမှုတွေလှုပ်ဆောင်ခဲ့တယ်လို့နေပြည်တော်ကိုတိတ်တဆိတ်လာရောက်သွားတဲ့အဲ့ဒီခရီးစဉ်မှာဒေါက်အောင်ဆန်းစုကြည်နဲ့တွဲဆုံခွင့်ရခဲ့ပါတယ်။ဒါကြောင့်သူဟာစစ်ကောင်စီကဖမ်းဆီးထိန်းသိမ်းထားတဲ့ဒေါအောင်ဆန်းစုကြည်နဲ့တွဲဆုံခွင့်ရခဲ့တဲ့ပထမဆုံးနိုင်ငံခြားထိပ်တန်းတန်တမန်တဦးလည်းဖြစ်ခဲ့ပါဗျ။ဝေဖန်ကန့်ကွက်မှုတွေရှိနေတဲ့အကြိမ်20မြောက်အာဆီယံလေတပ်ဦးစီးချုပ်များအစည်းအဝေးကိုလာတက်တဲ့ထိုင်းလေတပ်ဦးစီးချုပ်ကိုလည်းစစ်ကောင်စီကဂုံပြုတက်ဖွဲ့နေပါကြိုဆိုပြီးစစ်ကောင်းဆောင်မင်းအောင်လှိုင်ကိုတိုင်လက်ခံတွဲဆုံခဲ့ပါဗျ။နေပြည်တော်မှာကျင်းပတဲ့အဲ့ဒီအစည်းအဝေးကိုလာတက်တဲ့အာဆီယံ၅နိုင်ငံထဲမှာထိုင်းလေတပ်ဦးစီးချုပ်ကိုပဲစစ်ကောင်စီကအရေးတယူပြုပြပြီးကျန်တဲ့၄နိုင်ငံကိုတော့ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းနဲ့သာတွဲဆုံခဲ့ကြတာဖြစ်ပါတယ်စစ်ကောင်စီနဲ့ထိုင်းနိုင်ငံကြားမှာအစိုးရချင်းရောစစ်တပ်ချင်းချင်းကြားမှာပါကောင်းမွန်တဲ့ဆက်ဆံရေးရှိနေပြီးပိုခိုင်မြဲလာနေတယ်လို့သုံးသပ်မှုတွေရှိနေပါတယ်ဦးကျော်မိုးတော်မြန်မာတန်အမတ်ဖြစ်ဆက်လက်ပါဝင်နိုင်ရင်ကုလသမဂ္ဂရုံးရှင်မှာမြန်မာနိုင်ငံသားတွေလှုပ်ရှားမှုပြုလုပ်ကြပါတယ်88ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်တာဝန်ကိုလက်ရှိတမ်မတ်ကြီးဦးကျော်မိုးထွန်းကိုဆက်လက်အတည်ပြုပေးဖို့နယူးယောက်မြို့ကုလသမဂ္ဂရုံးရှင်မှာပြီးခဲ့တဲ့စနေနေ့ကပြည်ပရောက်မြန်မာနိုင်ငံသားတွေဆန္ဒပြတောင်းဆိုကြတာပဲဖြစ်ပါတယ်။ဒီတွင်ကိုတော့မျိုးစိမရဲ့သတင်းတောက်ကိုခန့်တွေကတင်ဆက်ပေးထားပါရဲ့ရှင်။တရားဝင်ကြည့်စီအောင်ကျွန်တော်တို့ရဲ့တမ်မတ်ကြီးကပြောနေ88ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်တာဝန်ကိုလက်ရှိတမ်မတ်ကြီးဖြစ်တဲ့ဦးကျော်မိုးထွန်းကိုဆက်လက်အတည်ပြုပေးဖို့ညူယောက်မြို့ကုလသမဂ္ဂရုံးချုပ်ရှေ့မှာပြီးခဲ့တဲ့စနေနေ့ကမြန်မာပြည်ဆန္ဒပြတောင်းဆိုနေကြပါတယ်ညူယောက်မြို့မှာသာမကပဲပြည်ထောင်နိုင်ငံလန်ဒန်နဲ့နယ်သာလန်နိုင်ငံတွေမှာလည်းမြန်မာပြည်ဆန္ဒဖော်ထုတ်တောင်းဆိုခဲ့ကြပါသေးတယ်ဒီလိုဆန္ဒဖော်ထုတ်ကြတွေဟာနိုင်ငံတော်ကမှရောပြည်တွင်းမှာပါအင်တိုက်အားတိုက်ညီညွတ်စွာနဲ့စုစည်းမှုကိုပြသနေတာဖြစ်တယ်လို့ CRPH ပြောခွင့်ရသူတဦးဖြစ်တဲ့ကိုစီသူမောင်ကဆိုပါတယ်ပွင့်လင်းပြောရင်ဒီလိုကမ်ပိန်းမျိုးတွေဒါကျင်းပတယ်ဆိုတဲ့ပြရုပ်ကဘာလို့ပြဆိုတာလဲဆိုတော့အစိုးရကလည်းဒါကုလသမဂ္ဂမှာသူတို့ရဲ့အမြဲတမ်းကိုယ်စားလှယ်မျိုးပေါ့နော်တာမတ်ကြီးတယောက်ကိုဆီလွတ်ထားတယ်အဲ့တော့သူတို့မှထောက်ခံတဲ့ပြည်သူရှိတယ်ဆိုလို့ရှိရင်အဲ့ဒီပြည်သူဟာဟောဒီလိုအင်းနဲ့အားနဲ့ပြည်တွင်းပြည်ပနိုင်ငံတကာမှာလှုပ်ရှားနိုင်တဲ့ကိုယ်စားပြုမှုပြည်သူထောက်ခံမှုရှိသလားဆိုတာကိုဒီကမ်ပိန်းတွေကဒါမေးခွန်းထုတ်တာလည်းဖြစ်တယ်လို့ဒါပြည်သူတွေကိုကိုယ်စားပြုပါတယ်ဆိုတဲ့ပြရုပ်ကိုလည်းဒါအင်းနဲ့အားနဲ့ပြသတဲ့ကမ်ပိန်းတွေလည်းဖြစ်တယ်လို့တော့ကျွန်တော်တို့ကမြင်ပါတယ်ခင်ဗျာနိုင်ငံကိုယ်စားပြုမှုအတွက်ကုလသမဂ္ဂမှာမြန်မာကိုယ်စားလှယ်ဟာ2021ခုနှစ်စက်တက်အာဏာသိမ်းခရက်ကဆိုင်းငံ့ခံထားရတာအခုချိန်ထိပါလာမယ့်စက်တင်ဘာ18ရက်နေ့ကနေ26ရက်နေ့ထိနယူးယောက်မြို့မှာကျင်းပမယ့်88ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမှာဦးကျော်မိုးထွန်းကိုအမြဲတမ်းကိုယ်စားလှယ်ဖြစ်ဆက်ထားမလားစစ်ကောင်စီတင်သွင်းမဲ့လူကိုနေရာပေးမလားဘသူကမှမခန့်ဘဲနေရာလက်ခြံထားမလားဆိုတာကိုဆုံးဖြတ်ဖို့ရှိနေတာပါနိုင်ငံလေးလက်သုံးသက်သူဦးတန်းစိုးနိုင်ကတော့ကုလသမဂ္ဂဟာနေရာလက်ခြံထားတာမျိုးမလုပ်နိုင်ဘူးလို့အခုလိုသုံးသပ်ပါတယ်အဲ့လိုပြင်းနေကြီးရှိတော့ပြင်းနေတော့နေပါအဲ့လိုရေးဆိုဒီစက်ကောင်ကြီးရဲ့လေရုပ်ထုတ်တဲ့ကံကောင်ကြီးကရှိတဲ့ဖြစ်နေတဲ့ဒီမော့ချွာရ
ဒါပြင်စက်ကောင်စီဟာဒီကာလအတွင်းအကြမ်းဖက်လုပ်ရတွေကိုပုံမူလှုပ်ဆောင်လာပြီးအာဆီယံမူ၅ချက်ကိုလည်းအကောင်အထည်မဖော်နိုင်တာအပါအဝင်နိုင်ငံတကာကပါစီးပွားရေးပိတ်ဆို့တာတွေပုံမူလှုပ်ဆောင်နေတာကြောင့်ဥကြော်မိုးထုံကိုအမြဲတမ်းကိုယ်စားလှယ်ဖြင့်ဆက်ထားနိုင်တယ်လို့သုံးသပ်ပါတယ်။မနစ်ကကုလသမဂ္ဂအထွေထွေညီလာခံကော်မတီကတမကြီးဥကြော်မိုးထုံကိုမြန်မာအမြဲတမ်းကိုယ်စားလှယ်ဖြင့်ဆက်ထားခဲ့ပေမဲ့နိုင်ငံကိုစားပြုမှုကိုတော့ဆိုင်းငံ့ထားပါတယ်။ပြီးခဲ့တဲ့နှစ်ကစက်ကောင်စီကလည်းဘုံမူချီအောင်သူရင်ကိုကုလသမဂ္ဂမှာမြန်မာကိုယ်စားလှယ်ခန့်အပ်နိုင်ရေးအတွက်အစိုးတင်သွင်းထားပါတယ်။ဒါဟာနိုင်ငံကိုယ်စားပြုမှုနေရာရနိုင်ဖို့ကိုနှစ်ဖက်အားပြိုင်နေရတဲ့အခြေအနေလေးဖြစ်ပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းတမတ်ကြီးဦးကျော်မိုးထွန်းဟာမြန်မာနိုင်ငံမှာစစ်အာဏာသိမ်းတဲ့လှုပ်ရက်ကိုစန့်ကျင်ကြောင်းပြောဆိုတာကြောင့်အာဏာသိမ်းစက်ကောင်စီကနိုင်ငံတော်တစ္ဆတ်ဖောက်အဖြစ်2021ခုနှစ်ခရဲကဆွဆွဲထားတာလည်းဖြစ်ပါတယ်ခင်ဗျာ။တိုက်တွန်းအပ်ပါတယ်ခင်ဗျာ။ဒီရေတော်ဘုံမောချအောင်မြင်ရမည်ဖြစ်ပါတယ်ပြည်သူသားအဓိကပါအရေးတော်ဘုံအောင်ရမည်ဆက်လက်ပြီးတော့ကိုနေဦးမောင်ပေးပို့ထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါယူကရိန်းအတွက်အရေးပါလာနိုင်တဲ့တောင်ကိုရီးယားလက်နက်စက်ရုံတွေအကြောင်းကိုတင်ဆက်ပေးပါမယ်ရှင်ဤပညာမြင့်စက်ရုပ်တွေနဲ့ကျွမ်းကျင်လှုပ်သားတွေပူးပေါင်းလဲပတ်နေတဲ့တောင်ကိုရီးယားလက်နက်စက်ရုံတွေဟာနောက်ပိုင်းမှာယူကရိန်းအတွက်အရေးပါတဲ့အခမ်းကဏ္ဍကပါဝင်လာနိုင်ခြင်းများကြောင့်အကဲခတ်တွေကဆိုပါတယ်ပြီးခဲ့တဲ့နှစ်ကရုရှားရဲ့ကျူးကျော်မှုနောက်ပိုင်းချန်ဝမ်တောင်ပိုင်းမြို့ရှိဟန်ဝါအီရိုစပေ့စက်ရုံမှာထုတ်လုပ်မှု$30 ကျော်ကြောင်းအလုပ်သမားတွေကပြောပါတယ်ကာလရှည်ကြာပြည်တွင်းမူဝါဒအရဆိုဟာစစ်ပွဲတွေအတွက်လက်နက်ရောင်းချမှုကိုတားမြစ်ထားပေမဲ့နေတိုးအဖွဲ့ဝင်နဲ့ယူကရိန်းရဲ့အဓိကမဟာမိတ်ဖြစ်သူပိုလန်တို့K9 ဟာဝေဇာနဲ့ K2 တင်ကားတွေအပါအဝင်ဒေါ်လာ 12.8 ဘီလီယံတန်ကျိရှိစစ်လက်နက်များရောင်းချပေးဖို့သဘောတူလက်မှတ်ရေးထိုးခဲ့ပါတယ်။ဒါအပြင်ရုရှားရဲ့အာဂါဒစခန်းတွေနဲ့လက်နက်စက်ရုံတွေစီကိုမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ရဲ့တွားရောက်လဲပတ်မှုကလည်းကိယက်အတွက်တိုက်ရိုက်လက်နက်ထောက်ပံ့ခြင်းကိုတားမြစ်ထားတဲ့ဆိုအတွက်ယူကရိန်းစစ်ပွဲပေါ်သူ့ရဲ့ရည်တည်ချက်ကိုပြန်လည်သုံးသပ်ဖို့ဖြစ်လာကြောင်းကြွမ်းကျင်သူတွေကဆိုပါတယ်။ဆိုဟာအမေရိကန်ရုရှားနဲ့ပြင်သစ်တို့နောက်မှာစတုတ်ထမြောက်ကမ္ဘာထိပ်တန်းလက်နက်တင်ပို့ရောင်းချသူဖြစ်လာဖို့ကာလတာရှည်ရည်မှန်းချက်ရှိနေကြောင်းစက်မှုသုတေသနအချက်အလက်များအရဖော်ပြနေပါတယ်မြစီမားညူစာဝါမြစီမားသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်